ပထမဆုံးတင်ဆက်ပေးခြင်းနဲ့အကစားသတင်းတစ်ပုဒ်ကတော့မြန်မာယူဆက်ကိုအသင်းနဲ့တောင်ကိုရီးယားဦးဆန်တက္ကသိုလ်ဘောလုံးအသင်းတို့ခြေစမ်းပွဲကစားသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။မြန်မာယူဆက်ကိုအသင်းနဲ့တောင်ကိုရီးယားဦးဆန်တက္ကသိုလ်ဘောလုံးအသင်းတို့ဟာလာမယ့်ဇန်နဝါရီလ12ရက်နေ့မှာရန်ကုန်မြို့အောင်ဆန်းအကစားကွင်းမှာခြေစမ်းပွဲကစားသွားမှာပဲဖြစ်ပါတယ်။လက်ရှိမှာမြန်မာယူဆက်ကိုအသင်းဟာကစားသမား25ဦးနဲ့ဖွဲ့စည်းထားတာဖြစ်ပြီးနိုင်ငံတကာပြိုင်ပွဲတွေမှာပါဝင်ရှင်ပြိုင်နိုင်ဖို့အတွက်ပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကစပြီးစခန်းဝင်လေ့ကျင့်နေတဲ့အသင်းပဲဖြစ်ပါတယ်။ယူဆက်ကိုအသင်းကိုကာလာရှည်စခန်းသွင်းလေ့ကျင့်နေတာဖြစ်ပြီးမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကကျင်းပမယ့် MNL2 ပထမအတန်းပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ဖို့စီစဉ်ထားတာပဲဖြစ်ပါတယ်။လက်ရှိမှာအသင်းကိုဂျာမနီလူမျိုးနီးပြကဖရန်ဒရစ်ကကန်တွယ်လျက်ရှိပြီးလက်ထောက်နီးပြများအဖြစ်မြန်မာနိုင်ငံသားများကဆောင်ရွက်လျက်ရှိပါတယ်။ဦးဆန်အသင်းအနေနဲ့ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ကလည်း MNL ကလပ်အသင်းတစ်သင်းဖြစ်တဲ့ဇွဲကပင် United အသင်းနဲ့ရှင်ပြိုင်ကစားခဲ့ရမှာတော့နှစ်ဂိုးတစ်ဂိုးနဲ့အနိုင်ရရှိခဲ့တာပဲဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းနဲ့အားကစားသတင်းတစ်ပုဒ်ကတော့ဂလာဒါစီယေးအသင်းမှာစနိုက်ဒါကိုခေါ်ယူခွင့်ရရှိခဲ့ခြင်းဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းတာပဲဖြစ်ပါတယ်။တူရဂီကလပ်အသင်းတစ်သင်းဖြစ်တဲ့ဂလာဒါစရီအသင်းမှာအင်တာမီလန်မှစနိုက်ဒါကိုခေါ်ယူဖို့အတွက်ကန့်လန့်ခဲ့ရမှာအင်တာမီလန်ကလက်ခံလိုက်ပြီပဲဖြစ်ပါတယ်။ဂလာဒါစရီကအသက်28နှစ်အရွယ်ရှိစနိုက်ဒါကိုပြောင်းရွှေ့ကြီးပေါင် 8.2 နှစ်သန်းဖြင့်ကန့်လန့်ခဲ့ခြင်းကိုအင်တာကလက်ခံလိုက်ခြင်းပဲဖြစ်ပါတယ်။တပတ်လောက်ခပေါင်း2သန်းရှိတဲ့စနိုက်ဒါရဲ့လောက်ခလာစားကြောင့်ပရီးမီးယားလိအသင်းတွေကခေါ်ယူဖို့အတွက်ခက်ခဲခဲ့ကြတာဖြစ်ပြီးလက်ရှိမှာလည်းပြောင်းရွှေ့ကြီးအတွက်69ရာခိုင်နှုန်းပြီးစီးနေပြီပဲဖြစ်ပါတယ်။စနိုက်ဒါဟာအင်တာနီပြဖြစ်သူရဲ့နေစနစ်ပိုင်းဆိုင်ရာမှာအဝင်ခွင့်ကြမှုမရှိဘူးဆိုတဲ့အကြောင်းပြချက်နဲ့အသင်းမှာပုံမှန်ပွဲထွက်ခွင့်ပျောက်ဆုံးနေတာပဲဖြစ်ပါတယ်။စနိုက်ဒါဟာယခုနှစ်ရာသီမှာလည်းအသင်းအတွက်10ပွဲသာပါဝင်ကစားခွင့်ရခဲ့တာလည်းဖြစ်ပါတယ်။